မင်္ဂလာပါဒီပရိသတ်ပြေခင်ဗျာဒီနေ့ဆွေးနွေးခိုင်းမယ်ကျွန်တော်ပြကောထားသူကတော့မြို့သားညီလေးဆွေးရသမ္မတရုပ်ပြောက်ခွဲပုဂ္ဂိုလ်ဦးကျော်စောဖြစ်ပါတယ်ဗျာဆွေးနွေးမယ့်အကြောင်းအရာကတော့ဒီကုလသမဂ္ဂတွင်းမှုချုပ်ဟောင်းဘန်ကီမွန်နဲ့ AUG ဒုတိယတက္ကသိုလ်ဝန်ကြီးဦးပိုးစိုးတို့တွေ့ဆုံတာအပါအဝင်တော့ပြီးခဲ့တဲ့ကပြီးခဲ့တဲ့တည်းပါနေပြီးတော့သွားတဲ့ဒီတွင်းမှုချုပ်ဟောင်းရဲ့ခီးစေးပါပြီပေါ့လေဒီဘာတွေထူလာမလဲပေါ့ဒီခီးစေးတွေပြီးတော့အဲ့ကြောင့်ဆွေးနွေးတော့ဖြစ်ပါတယ်ဆိုတော့မင်္ဂလာပါဗျာဦးကျော်စောโอเคมิงลาครับเนาะโอเคอรบสัวรอกุลาตรีผู้จูฮอกกะตะเสกขดเยบ่เนาะอุปสงค์เนี่ยออนไลน์ดิตะเสกซุยเลยแล้วจรจ้าไปเลยสัวไอ้อะห่าบาดิซุยเลยบาเปียเปียเลยอย่างนี้โอเคดีที่อันใดเนี่ยพุทธตมกตรีผู้จูฮอกมิสเตอร์แบงกิ้งมูอ่ะกูเอลเดอร์กรุ๊ปเนี่ยดุติยอุปถัมภ์อันนี้เนี่ยบ่เนาะตัวนี้ပြီးတော့ตั๋วတယ်ဟောစစ်ကောင်စီရဲ့စစ်ကောင်စီခေါင်းဆောင်တွေဖိတ်ကြားချက်ရသည်ပြီးတော့သွားပြီးတော့စစ်ကောင်စီခေါင်းဆောင်တွေနဲ့တွေ့ခဲ့တာပေါ့နော်မင်းအောင်နိုင်ပေါ့ပဲတွေ့ခဲ့တယ်ပြီးတော့ပြန်ရောက်လာတယ်ပြီးတော့ခမကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုအဖွဲ့ဝင်ဒီသူတို့ဟာဒီသူတို့ကတဲ့ခီးစင်နဲ့ပတ်သက်ပြီးတော့ပြန်လည်ပြောရှင်းပြဆွေးနွေးတာပေါ့နော်အဲဒီမှာကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုအဖွဲ့ရဲ့နိုင်ငံခြားရေးဝန်ကြီးဌာနရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးနဲ့မစ္စတာဘန်ကီမိုးတို့အွန်လိုင်းကနေပြီးတော့တွေ့ဆုံဆွေးနွေးဖြစ်ခဲ့ကြတယ်အော်ဒီတွေ့ဆုံဖြစ်တဲ့အကြောင်းကအဲ့ဒီအကြောင်းပါလို့ပါ။ Okay so ဘာတွေဆွေးနွေးလဲမခွဲဘာတွေပြောလဲဆိုတာပြောပြလို့ရတယ်။ Okay ဟောဘာပေါ့နော်သူတို့သူ့အနေနဲ့တော့သူဘာကြောက်သွားလဲဆိုတဲ့ဟာလေးရှင်းပြတယ်ပေါ့နော်။နောက်ပြီးတော့သူဖိတ်ခေါ်တဲ့ဖိတ်ခေါ်တာကစစ်တပ်ရဲ့ဟိုဒီစစ်ကောင်စီပေါ့နော်စစ်တပ်ခေါင်းဆောင်တွေကလည်းဖိတ်ခေါ်တဲ့ကြောက်သွားတယ်သူတွေ့ဆုံတဲ့ဟာလေးလည်းကျွန်တော်သတင်းထဲမှာလည်းပါပြီးသားတယ်ပေါ့နော်။အဲ့မှာသူ့အနေနဲ့ကတော့သူ့ရဲ့ရွယ်ချက်ပေါ့နော်သူ့ရဲ့ရွယ်ချက်ကဟောမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့အခုအခက်အခဲအချက်တွေကြားရတယ်မြန်မာပြည်သူလူထုတွေကိုသူကူညီပေးခြင်းနဲ့ဆန္ဒအဓိကအဲ့ဒီအတွက်ကြောင့်သူသွားတာဆိုတော့သူရှင်းပြတယ်ပေါ့နော်ကျွန်တော်ဘက်ကြတော့လေကျွန်တော်ဘက်ကနေပြီးတော့ဦးမိုးစောဘုရားနေပြီးတော့ဒီဟောဒီအခြေအနေမှာပေါ့နော်အခုဆိုရင်တို့ရဲ့အစ်စ်ကောက်စီကအတရက်သားတွေပြည်သူတွေကိုပုံပုံပြီးတော့ဟောကြမ်းကြုတ်စွာရက်စက်စွာတပ်ဖြတ်နေတဲ့အချိန်မှာသွားတဲ့အချိန်မသင့်တော်ဘူးဆိုတော့စိုးရင်စီကဖြစ်တယ်ဆိုတော့အချက်လေးစိုးရင်မိတယ်ဆိုတော့အချက်လေးတွေလည်းထပ်သွင်းပြီးဆွေးနွေးသွားတယ်ပေါ့အမှန်မှာတော့ဟိုဒီမစ္စတာဘန်ကီမူးကပြီးခဲ့တဲ့နှစ်နှစ်ကျော်တော့အာစစ်တပ်ကအာဏာသိမ်းကိုကြိုးစားတဲ့အချိန်မှာတည်းကမြန်မာနိုင်ငံကတော့ဘူးလို့သူကြိုးစားခဲ့သူအနေနဲ့စစ်တပ်အာဏာသိမ်းကိုကြိုးစားတဲ့အချိန်မှာသူဟိုဧပြီလနဲ့တူတယ်2021အဲဒီတော့ကတော့ဘူးတခါနဲ့စစ်တပ်ခေါင်းဆောင်တွေအဲ့ဒီအချိန်ကဟိုသူ့ကိုအရေးမဖက်လုပ်ခဲ့ဘူးကျွန်တော်တို့တုံးတာလို့ကြတော့အဲ့ဒီအချိန်မှာစစ်တပ်ကဝင်စစ်ကောင်းဆောင်တွေကဒီနိုင်ငံတော်အာဏာကိုအသာလေးနဲ့ခဏလေးအချိန်တွင်းမှာသူတို့ရမယ်လို့သူတွက်တယ်ဒါပေမဲ့ပြည်သူလူထုနိုင်ငံလုံးကကျတိုင်းသားပြည်သူလူတွေကပြည်တွင်းမှာပြပေါ့ဒီအာဏာသိမ်းမှုကြိုးစားလက်မခံဘဲနဲ့ဗတ်ပေါင်းစုံကတော်တန်တိုက်ခတ်တဲ့အခါကျတော့အခုနှစ်နှစ်ကြာကာလမှာသူတို့အာဏာသူတို့လိုချင်တဲ့အာဏာသိမ်းတော့မအောင်မြင်တဲ့အပြင်သူတို့ကဏ္ဍပေါင်းစုံကအရင်းနဲ့ဆုံးရှုံးနေတဲ့အချိန်မှာခွဲပေါက်များရမလားဆိုပြီးတော့မစ္စတာဘန်ကီမူးသူဖိတ်တယ်ပြန်ပါတော့ဒီခုကကြတော့သူအနေနဲ့သူရဲ့ထွက်ပေါက်အပြင်သူအနေနဲ့သူရဲ့လူတွေကိုစိတ်တမြင့်တင်ဖို့အတွက် auto off လုပ်ဖို့အတွက်လည်းဟိုအဓိကရွယ်တာပေါ့နော်အသုံးချဖို့အတွက်ဟောဆိုတော့ပြောအဲ့လိုပေါ့ဟိုတုံ့တက်မိတယ်နောက်တစ်ခုကကြတော့ဒီအစည်းအဝေးသူတို့နဲ့တွေ့တဲ့ဟိုတွေ့ဆုံပွဲတွေကဘာရလက်တွေဖြစ်လာခဲ့လဲဆိုတော့ဘာရလက်မှဘာမှထူးထူးခြားခြားမရှိလာခဲ့ဘူးဆိုတော့ Mr. Becky Moon ရဲ့ဟို media release မှာတွေ့ပါလိမ့်မယ်ဒီမှာနေရသူပြန်ထွက်လာပြီးတဲ့အချိန်မှာမီဒီယာ release ဆိုတဲ့အဲ့မှာသူတောင်းဆိုတဲ့အချက်တွေသူပြောပြရှင်းပြတယ်ဒီညမာနေကအကြမ်းဖက်မှုတွေစစ်တပ်ကအကြမ်းဖက်မှုတွေချက်ချင်းရက်ဆက်မှုနောက်ပြီးတော့နိုင်ငံရေးအခွင့်အရေးတွေအကုန်လုံးလွတ်ပေးဖို့ဆိုတဲ့အချက်တွေတောင်းဆိုနေကြအချက်တွေဒီ five point consensus ကိုလိုက်နာဖို့ဆိုတာတောင်းဆိုပြီးတဲ့ပြင်သူနောက်ဆုံးသူ့ရဲ့ media release မှာသူပြောတာဟိုပေါ့နော်ဗာလဲဆိုတော့အဲ့မှာစစ်တပ်ကနေပြီးတော့ပထမအဦးဆုံးဒီအကြံပေးမှုတွေရဖို့အတွက်ခြိလှမ်းလှမ်းရမယ်ဆိုပြီးသူတောင်းဆိုသွားတယ်ပြီးတော့အဲ့ဒီဟာဒီသူရဲ့ statement သူ statement ထုတ်ပြီးတော့တရက်လောက်မသိတရက်တော့မကြောက်နဲ့တူတယ်အဲ့ဒီမှာဘာလို့လဲပထမဆုံးခြိလှမ်းပါလို့လဲဒီမှာဖယ်ကွန်မြူတီမှာရှိတဲ့ရက်သားစေးရုံဘုံကျဲပြီးတော့ဖြတ်စီတယ်မီးရှို့လိုက်เนาะအဲ့တော့သူဒီဟာကဘာလဲဆိုတော့အရင်တော့အရင်တော့ပြောတဲ့ပရိုတမကောင်ကလိုချိုရေးကောင်စီရဲ့ resolution ကိုလည်းမလေးစားမလိုက်နိုင်ခဲ့ဘူးအာဆီယံထိပ်သီးအစည်းအဝေးတွေကတောင်းဆိုတဲ့ဟာတွေလည်းမလေးစားမနိုင်တော့ဘူးလောလောဆယ်မစ္စတာဘန်ကီမူးပြန်သွားတာဖြင့်လက်လက်လောလောလေးရှိသေးတယ်အဲ့ဒီအချိန်မှာဒီစေးရုံကိုတိုက်ခတ်တယ်
ပဲဖြတ်စည်းတယ််ဆိုတော့ Geneva Convention International Law တွေကိုလုံးချိုးဖောက်ပြီးလုပ်တာအာပြည်တွင်းလောလည်းပါတာပဲဆိုတော့အဲ့ဒါလေးတွေဟာသုံးသပ်ပြီအဲ့တော့ဘာအောင်မြင်လဲဆိုတော့ဟာဟုတ်ဆရာဘုရားမြင်တဲ့အခါအဲ့ဒီအချက်တွေကြည့်ပြီးတော့သုံးသပ်လို့ရတယ်အဲ့လိုပြောကြချင်ပါဟုတ်ဟုတ်ကဲ့ဆိုတော့အခုမစ္စတာဘက်ကီမောနေပြီးတော့သွားရပါတော့စကောက်စီနဲ့တွေ့တယ်အခုအင်ဂျီနဲ့တွေ့တယ်ပေါ့ဆိုတော့အင်ဂျီနဲ့မတွေ့ခင်မှာကျွန်တော်နားလည်သလားဒီဘက်ကီမောရဲ့နေပြီးတော့ခီးစဉ်ကိုအင်ဂျီကကောက်ွက်ထားတဲ့သဘောမျိုးကျွန်တော်နားလည်သလားအဲ့လိုနားလိုက်တယ်ဆိုတော့အခုတော့အဖြေတော့ဘာမှထွက်သေးဘူးလေဒါပေမဲ့ဘာပြောပြောဒီချိန်မှာဘက်ကီမောဘွားချီအဖြေကျွန်တော်တို့လမ်းကြောင်းတစ်ခုခုများပွေးလာမလားပေါ့အဲ့လိုမျိုးအမြော်ရဲလူတွေရှိတော့ဘယ်လိုပြောချင်လဲ။ဟိုကျွန်တော်နားလည်မှုလွယ်တဲ့ဟာလည်းဖြည့်ရှင်းချင်ပါတယ်။အန်ယူဂျီကဘန်ကူးမသွားတဲ့ဟာဘန်ကူးလောက်တဲ့ဟာကောက်ပတ်တော့မဟုတ်ဘူးပေါ့နော်။ဒီအချိန်မှာတင့်တော်ရဲ့လားဆိုတဲ့ဟာနောက်ပြီးတော့ဒီစစ်ကောင်စီခေါင်းဆောင်ကို legitimacy ပေးဖို့အသုံးချခံရမှုမဖြစ်သင့်ဘူး။အဲ့လိုမျိုးအဖြစ်ဖက်အကွက်ထဲဝင်သွားနိုင်နေဆိုတဲ့ဟာကျွန်တော်ထပ်ပြပြောဆိုတာပေါ့နော်။ဘယ်မစ္စတာဘန်ကူးမနေတဲ့သူအာသူမြတ်ဒီစစ်ကောင်စီဒီ network ဟိုအတွက်သူ့ရဲ့ဖိတ်ကြားချက်ကနေပြည်တော်သွားခင်မှာဒီမြန်မာပြည်သူတွေရဲ့ကိုယ်စားလှယ်အစစ်အမှန်ဖြစ်တဲ့ကျွန်တော် NUG အစိုးရမျိုးသားညီညွတ်ရေးအစိုးရနဲ့အရင်ကြည့်တိုင်းတွေ့ဆုံဆွေးနွေးပြီးမှသူ့အနေနဲ့ဆုံးဖြတ်ချက်ချသွားတယ်မသွားတယ်ဆုံးဖြတ်တယ်ဒီအချိန်မှာမချသေးခင်မှာသူ့မသွားခင်ဗစီကြီးကြီးရောမှာဒီလူတက်မှုရင်းဆက်ဆက်ဟိုတက်တဲ့မြန်မာနိုင်ငံတမိုင်းမှာဒီစစ်ကောင်စီအာဏာသိမ်းမှုစ조사ရခင်အစပြီးတော့အများဆုံးဟိုအကြတားတွေတက်ခါတာဖြစ်ခဲ့တယ်နောက်ပြီးတော့ဒီမကွေးတိုင်းမှာဆိုရင်လည်းအရက်သားစေးုံကိုဂျပန်အစိုးရပေးထားတဲ့ဂျပန်အစိုးရကူညီပြီးဖွင့်ထားတဲ့2014ခုနှစ်ကဖွင့်ထားတဲ့မကြီးဟာစေးုံမကြီးကကြီးရောစေးုံကိုလေကြောင်းအတိုက်တဲ့ဘုံကြောင်းကမီးရှို့ပလိုက်တယ်အဲ့လိုမျိုးဟာလုံနေတဲ့အချိန်မှာသွားရသွားဖို့တင့်တော်အဲ့သွားဖို့အချိန်ရောတင့်တော်ရဲ့လားဆိုတဲ့ကျွန်တော်ထောက်ပြတာပါဒီမှာလည်းသူ statement ထဲမှာထည့်တာပြပါလိမ့်မယ်ကျွန်တော်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကိုအရေးကြီးတဲ့ကဏ္ဍမှာပါဝင်တယ်ပြစ်ဆုံးဆွေးနွေးရမယ်ပါဝင်ဆွေးနွေးရမယ်ဆိုတာသူလည်းပြောတယ်ပြောတဲ့အတိုင်းပဲသူအနေနဲ့ပြန်နေပြီးတော့ပြန်လာပြီးတော့ကျွန်တော်အစိုးရကိုဟာနဲ့သူရှင်းပြတယ်တွေ့ဆုံဆွေးနွေးတယ်ပေါ့နော်နောက်ပြီးတော့ဟာအလုံးနဲ့သူလည်းသဘောတူတယ်နောက်ပိုင်းဆိုရင်ပြင်ညီနေနိုင်တဲ့ပြန်တိုင်းပြင်ပြင်နဲ့ဟာအတူတကွပူးတွဲပြီးတော့ဒီမြန်မာနိုင်ငံအချက်ဒီအာလီထွက်ပို့တဲ့လမ်းကြောင်းရှာတဲ့ကောင်မအတူတကွပူးတွဲဆွေးနွေးဟာ collaborate လုပ်ဖို့အတွက်ဆိုပြောတယ်သဘောတူသွားတာလည်းဟာဆရာတို့တွေ့ပါလိမ့်မယ်ခင်ဗျဟုတ်ဟုတ်ကဲ့ဒါကတော့ဟိုအခုတနေ့ကြောက်ပြီဆိုတော့နိုင်ငံတကာကလည်းဒီ UN ရဲ့လည်းစုပယ်ချက်ထားအာဆီယံလည်းကြိုးစားနေနေချင်းပါဘာဒီမောသွားတော့တခုခုများထူလာပါလားမျှော်ကြည့်တော့ပေါ့နော်ဟုတ်ကဲ့ခုနကဆရာပြောသွားသလိုဒီဘာဒီမောပြန်ပြီးတရက်မှာပဲရပ်ဖဲဆေးရုပ်ပုံကျတာတော့အခုတိုက်ပွဲတွေစစ်ကောင်စီကဆက်တိုက်ဟိုတစ်ဖက်ကအဲ့လိုခေါ်မယ်တစ်ဖက်မှလည်းသူကဆက်ရှင်ပြင်းတော့ရွာတွေမိရှိုးတာတွေကပို့တော့ဆိုးလာတယ်တော့ကျွန်တော်တော်လိုင်းဖေးကလည်းအခုကျွန်တော်ပရမလေးလာတွင်မှာဒီတိုက်ပွဲတွေကုက္ကဆေပေါ့နော်အရှင်မြင့်လာတော့ကျွန်တော်တွေ့ရတယ်ကျွန်တော်ဒီ UNG ထုတ်ပြန်ချက်တွင်ဒီတိုက်ပွဲ40လေးကြီးဖြစ်တယ်ပေါ့နော်စစ်ကောင်စီဖေးကအရာနဲ့ချီကြဆိုးတာကိုကျွန်တော်တွေ့တယ်လည်းနဲ့လည်းသိမိတယ်ပေါ့ဆိုအဲ့ဒီတိုက်ပွဲတွေမှာကျွန်တော်တို့ကျွန်တော်ပေါ့နော်စိတ်ဝင်စားတာဒီဒီမန္တလေးနဲ့ရှမ်းအစပ်ပေါ့နော်အဲ့မှာတိုက်ပွဲဖြစ်တာကစစ်ကောင်စီဖေးက100ကျော်လောက်ကြားတယ်လည်းနဲ့လည်းသိမိတယ်တော့ထူးတာကဒီ PDF တွေကကျွန်တော်မကွေးမမစကိုင်းမှာမြင်နေရသလိုပြတူမီနဲ့မဟုတ်ဘူးတကယ် operation လည်းနဲ့ပြီးစုံတယ်မျိုးတွေ့ရတဲ့ခါကျအဲ့အဲ့ဒါနည်းနည်းထူးတယ်ပြအဲ့ဒါလေးကိုကျွန်တော်အများကြီးတော့နည်းနည်းပြောပြနိုင်မယ်ဟုတ်ကဲ့ကျွန်တော်ဟိုကျွန်တော်တို့ဟိုဒီစစ်ပွဲတက်ပွဲချင်းတွေကပုံမြင့်လာတယ်ပေါ့နော်ဒီစစ်မြေပြင်ပေါ်မှာတက်ပွဲချင်းတွေပုံမြင့်လာတယ်ကျွန်တော်တို့ tolerance အင်အားစုတွေကနေပြီးတော့တက်ပွဲချင်းတွေပုံမြင့်လာတော့သူအချိန်မြင့်လာတော့သူတို့ကြီးအကြဆုံးတွေများသလိုသူတို့ဘက်ကလည်းဒီလုံနေမဲ့ကောက်ွယ်မဲ့အကြတာပြည်သူလူထုကိုဟောအကြမ်းဖက်တိုက်ခိုက်တာတပ်ဖြတ်တာတွေရတယ်အရှင်ဟိုပုံမြင့်လာတာတွေ့နေရတယ်တော့ဒီသူ့အနေနဲ့စစ်မြေပြင်မှာဘုရတော်ဆရာပြောသလိုဒီအခုမန္တလေးတိုင်း PDF တွေကတိုက်လို့ထိုးစစ်ဆင်တိုက်တဲ့အခါမှာဒီဟောရှမ်းပြည်နယ်နဲ့မန္တလေးတိုင်းဂျာဟောပတ်ဝန်းကျင်မှာဒီတပ်ဖွဲ့တွေအကြီးအကျယ်ဖြစ်ပြီးဟောသူတို့တွေအကြဆုံးများစွာရာနဲ့ချီပြီးကြဆုံးတယ်လက်နဲ့အများပြားလဲကျွန်တော်တို့တော်လိုင်းအင်အားစုတွေကနေပြီးတော့သိစီရောက်မိခဲ့တယ်။ဟောအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အနေနဲ့တော့ဒီခုနကဆရာမေးတင်တဲ့သဘောတော့ဒီသခိုင်းတိုင်းဘက်မှာကျတော့အဲ့လိုမျိုးဟောလေလက်တော်လေးကျွန်တော် PDF တွေခိုင်တဲ့လက်နက်တွေကအဲ့ဒီမန်နီတိုင်းဟောမှာခိုင်တဲ့လက်နက်တွေမျိုးဟောခင်မမီဘူးဆိုတဲ့သဘောမျိုးကြောတာလို့ကျွန်တော်ထင်ပါတယ်။ဟ
အမှတော့ကျွန်တော်တို့လည်းပါတယ်ဆိုတော့အားလုံးတော့ PDF အကုန်လုံးကိုလည်းတက်ဆင်ပေးရမယ်တာဝန်ကျွန်တော်အစိုးရမှာတာဝန်ရှိတယ်။နော်စိန်ခေါ်မှုတွေလည်းရှိတယ်။အဲ့တော့ကျွန်တော်ဒီ data တွေမှာကျွန်တော်ဒီကိုယ့်ဘက်ကိုလည်းဟောလက်နက်ကိုထုတ်ဖို့ပေါ့နော်။စူးစမ်းစတဲ့ထုတ်နေပြီ။နောက်တစ်ချက်နောက်တစ်ခုကလည်းရန်သူလက်နက်ကိုလက်နက်ဆိုတဲ့အတိုင်းခုနကတော့ဒိန်းစီယာနမီလည်းရန်သူလက်နက်တွေကလည်းကိုလက်နက်ဖြစ်လာတော့နော်။စကိုင်းတိုင်းနဲ့မကွေးတိုင်းအဲ့ဒီ data တွေမှာတော့ခုနကတော့လူမျိုးဟောဓာတ်ပုံတွေမှာမတွေ့ပြီပဲ။တချို့နေရာတွေမှာလည်းကျွန်တော်လက်နဲ့တက်ဆင်ပေးထားတဲ့လောက်တက်ဆင်ပေးထားတဲ့တက်တည်တဲ့အများကြီးရှိနေပါပြီ။ဒါကြောင့်လည်းအဲ့ဒီမှာဆိုစကိုင်းတိုင်းလို့ဝေးတန်းလို့မှာဆိုရင်ကျွန်တော်တို့ဒေတာရဲ့ဟိုအများစုကိုကျွန်တော်တို့ထိန်းချုပ်ထားနိုင်တယ်နော်။အ ਨੇ စုကိုဟိုမြို့ကြီးနဲ့ဟိုအ ਨੇ စုကိုသူတို့နေထိန်းချုပ်ထားနိုင်တဲ့အနေအထားရှိပေမဲ့ဟာကျွန်တော်တို့ဟိုသူတို့မှလေချောင်းကလေချောင်းညံတော့ကျွန်တော်ကအဓိကမကောက်ွက်နိုင်သေးတာပေါ့နော်။အဲ့တော့လေချောင်းနေပုံချက်မယ်လေချောင်းနေချပယ်ဟုတ်ပြီရှုပ်ပဲပြီးတဲ့ဟာဟယ်လီကော်ပတာနဲ့ပြတ်ထွက်သွားတာရှိတယ်ဟုတ်ကဲ့ဆိုတော့ဒါတက်ကွဲဒီပါရမလေးလာပါတော့ခင်ဗျာတက်ကွဲ40ကျော်တဲ့အဲ့ထူချတဲ့တက်ကွဲကိုကျွန်တော်ဟိုပြောတာပါတော့ဆိုတော့တခြားဖက်ပါလဲဒါအခုကရင်ဖက်ပါလဲအခုတက်ကွဲဖြစ်ဒီနေ့တော့ပါပဲဟိုကျွန်တော်စကန်သေးတက်ကွဲတွေဖြစ်တယ်တော့ကရင်နေတဲ့ချင်းမှာတော့ပို့ပြီးတော့စကောက်စီအထင်းလာတာပါတော့တိုင်းရင်လိုက်ပြုတ်တာတွေကျွန်တော်တွေးရတယ်ဆိုတော့ဒီလိုတိုက်ပွဲတွေပြင်းလာတယ် over six calls တွေပဲခံလာရတာရှိတာပေါ့နော်ထွက်ပြေးတာတွေလည်းရှိတယ်ဟိုဆိုတော့ဒါအကြောင်းပေါ့လို့များသူတို့အခုဆွေးနွေးရေးဖဲဟိုဘယ်လိုခေါ်မလဲ back in call လာပေါ့နော်ဒီလိုပဲစဉ်းစားဖို့လည်းရှိတယ်ဆိုတော့ဘာဖြစ်လဲကျွန်တော်မသိဘူးအခုအင်ဂျီနီယာဆွေးနွေးတာအခုတည်းကတော့ဘာမှမတွေ့သေးဘူးပေါ့လေဘာမှထူခြားတာမတွေ့ရသေးဘူးတကယ်လို့ဒီ lens ပြေးပြီးဆွေးနွေးမှုတွေဖြစ်လာမယ်ဆိုရင်ဖြစ်လာမယ်လို့ထင်လားပေါ့နော်တကယ်လို့ဆွေးနွေးမှုတွေဖြစ်လာမယ်ဆိုရင် AUG ရဲ့ဆွေးနွေးရေးနဲ့ပတ်သက် policy ကဘယ်လိုရှိတယ်ပြောလို့ရဘူးဟာဘုရားကျွန်တော်တို့ဆွေးနွေးခဲ့တယ်လို့ပေါ့တပ်ဖွဲ့အချင်းဟိုကမြင့်တင်လာတယ်မြင့်မားလာတယ်အဲ့တော့စစ်ကောင်စီဘက်ကအကြဆုံးတွေများတယ်နေပြည်တော်တို့တွေဆွံ့လို့ရတယ်များလာတယ်နောက်ဒီကစကိုင်းတိုင်းမှာဆိုတဲ့ကျွန်တော်တို့ပြည်သူတွေကိုသူတို့ကရဲဆက်ဆက်လုပ်တယ်သူတို့ထိန်းချုပ်တဲ့နေမြအင်မတန်နည်းလာပြီးတော့ကျွန်တော်တို့ထိန်းချုပ်တဲ့နေမြများလာတယ်ဒါပေမဲ့ကျွန်တော်တို့တွေကစနစ်တကျနဲ့ဒီအမိတ်ပေးမှုနောက်ပြီးတော့စီကံစစ်စီကံရှိမှုတွေတိုးတက်ဖို့ပေါ်ပြီးအောင်မြင်အောင်အတွက်အဲ့ဒါတွေအတွက်ကျွန်တော်ပို့ပြီးတော့စ조사ရအောင်မယ်။နောက်ရှင်းပြည်နယ်တို့ကရင်ပြည်နယ်တို့မှာဆိုရင်ဟောကရင်ပြည်နယ်ကြားပြည်နယ်ပေါ့နော်အဲ့မှာလည်းတစ်အရှိန်ဝင်တွေကတော်တော်ကြီးမြင့်လာတယ်။အဲ့မှာအချက်ကြီးတွေ့နေတဲ့အချိန်မှာဘန်ကင်မွန်းလို့မျိုးပေါ့နော်သူတို့ဟောဖိတ်ခေါ်ပြီးတော့ဟောသူတို့အနေနဲ့ထွက်ပေါက်ရဖို့စ조사တာရနိုင်ငံတကာစာမျက်နှာမှာသူတို့ pressure ရော့အောင်စ조사တာရခုနကတော့ကျွန်တော်ပြောသူတို့ရဲ့ဟောစိတ်တက်ပြတ်ပြားနေတဲ့သူတို့ညိုညိုကွေးနေတဲ့သူတို့စစ်တပ်ကိုသူတို့ပြန်ထိန်းချုပ်ဖို့စ조사တာမှာသူတို့မှာလည်းဒီ legitimacy ရှိပါလေဆိုတဲ့ဟာမျိုးပြသကြင်လို့အဲ့တော့ဒါကြောင့်လည်းကျွန်တော်တို့အစိုးရမြေဆပ်ပိုင်းကိုသွားချင်းတည်တည်ချင်းမှာလည်းအဲ့ဒီဟာအသုံးမခံဖို့အတွက်ကိုအဲ့အကွက်ထဲမဝင်ဖို့အတွက်ကိုတတိပေးပြီးတော့ဒီဟိုကြောကြားခဲ့တာလည်းရှိတယ်ပေါ့နော်အခုဆရာပြောသလိုပေါ့နော်ဒီဟာတော့ဒီဟာသူကဒီဟာပထမဆုံးခီးစဉ်သူ့အနေနဲ့လည်းဟိုကျွန်တော်တို့ကြင်ညာချက်ထဲမှာလည်းပါပါတယ်သူ့အနေနဲ့ဆက်လက်ကြိုးစားသွားမယ်ဆိုတာလည်းပြောတယ်တော့ကျွန်တော်တို့လည်းထိတွေ့ပြီးတော့ဒီကြိုတင်ထိတွေ့ညှိနှိုင်းဆက်လက်ဆောင်ရွက်သွားမယ်ဆိုတာလည်းရှိတယ်။အဲ့တော့တရားတော့ကျွန်တော်တို့ပြောတာတော့ကျွန်တော်တို့အနေနဲ့ကတော့ဘသူနဲ့ဆိုအခုမစ္စတာဘန်ကီမူးနဲ့လည်းကျွန်တော်စကားပြောတယ်။ ASEAN မှာလည်းကျွန်တော်တို့ပြောတယ်ကျွန်တော်တို့အနေနဲ့ဒီပုံမှန်လေးဆွေးနွေးဖို့ရှိတယ်လက်ခံတယ်။အခုလည်းဆွေးပြောဆိုဆွေးနွေးတာလည်းကျွန်တော်တို့အနေနဲ့ကဖြစ်တင်တာတော့ formally publicly ဒီတီးတွေ့ဆွေးနွေးဖို့ကအင်မတန်အရေးကြီးတယ်။ဒီအားလုံးသူကကူညီပေးတယ်မြန်မာနိုင်ငံမှာတည်ငြိမ်မှုရောက်ကူညီပေးတယ်အဲ့ဒါတွေအတွက်လည်းကျွန်တော်ကျေးဇူးတင်ဒါပေမဲ့ဒီ negotiation တို့ dialogue လို့ဘာပဲပြောပြောပေါ့နော်အဲ့ဒါတွေကဘာလဲဆိုတော့ကျွန်တော်တို့ပြောချထားတာလည်းရှိပါတယ်တစ်စစ်တပ်ကဒီဘာလဲဆိုတော့အလုံးစုတောင်းဆိုတဲ့ကမ္ဘာလုံးတောင်းဆိုနေရတယ်အကြမ်းဖက်မှုရပ်ဖို့ချက်ချင်းအကြမ်းဖက်မှုရပ်ဖို့လို့နော်နောက်ပြီးတော့ဘာလဲဆိုတော့ဟိုဒီအခုဖမ်းဆီးထားတဲ့မတရားဖမ်းဆီးထုတ်နောက်ထားတဲ့ဒေါအောင်ဆန်းစုကြည်ဦးမြင့်အပါဝင်တင်ငယ်ကြီးကျင်းသားတဲ့အကုန်လုံးဖိကျမှုရှိလှုပ်ပြရမှာနော်နောက်ပြီးတော့သူတို့စစ်တန်းတရားကိုစစ်တပ်ကစစ်တန်းတရားပြန်မှာနောက်ပြီးတော့မြန်မာနိုင်ငံမှာစစ်တပ်ကဒီ professional army ဖြစ်အောင်လေနော်နိုင်ငံရေးမှာလုံးဝငွေဆက်ဖက်အောင်ဆိုတော့အဲ့လိုမျိုးတွေကတော့ဒီကတော့အခြေခံမူကတော့ရှိကိုရှိအောင်ပါတော့ဒါပေမဲ့ဒီအရာကပြောဖို့အင်မတန်ဆောပါနေတယ်ဟောဘာလဲဆိုတော့အခုချိန်မှာကျွန်တော်အစိုးရမြန်မာပြည်သူတို့ရဲ့စန္ဒအတိုင်းစစ်မှန်တဲ့စန္ဒအတိုင်းပြောင်းလုပ်တယ်မြန်မာပြည်သူတို့ရဲ့စန္ဒနဲ့စန့်ကျင်ကျွန်တော်တို့အစိုးရဘယ်တော့မှမလုပ်ဘူးဆိုတော့သမရကြီးဟောမကြာကြုံတိုင်းပြောကြခဲ့တယ်ပေါ့နော်အဲ့ဒီတိုင်းမှာကျွန်တော်အစိုးရအနေနဲ့ကတော့ဘယ်သူနဲ့တွေ့မလဲဘယ်ဝါနဲ့တွေ့မလဲဆိုတဲ့ဟာ
ဒါအရေးမကြီးဘူးမြန်မာပြည်သူတို့ရဲ့ဆန္ဒအတိုင်းဖြစ်အောင်ဟိုကျွန်တော်တွေလုပ်မယ်ဆိုတော့ဒီအခုနိုင်ငံတကာကနေတွဲဆုံဆွေးနွေးတဲ့ဟာကိုကျွန်တော်တွေကအတိအမှတ်ပြုတယ်ဒါကျွန်တော်တွေနိုင်ငံတကာနဲ့လက်တွဲပြီးတော့ဟိုဆွေးနွေးဖို့လည်းအဆင်သင့်ပဲဆွေးနွေးနေတာတွေရှိတယ်ဒါပေမဲ့အကြမ်းဖက်သမားဆိုတဲ့ဟာကတော့အကြမ်းဖက်နေမှာပဲဒီအကြမ်းဖက်သမားအကြမ်းဖက်မှုရက်ဆက်ဖို့အတွက်ဆိုရင်အကြမ်းဖက်သမားတွေကိုကျွန်တော်ပြစ်ပေးအရေးယူရမယ်အဲ့ဒီဟာတကယ်ထိရောက်တဲ့အပြစ်ပေးအရေးယူမှုတွေလုပ်ရမယ်ဒီသူတို့တာဝန်ရှိတာဝန်ခံမှုတွေဖြစ်အောင်လုပ်ရမယ်သူတို့ကျွန်းတို့နဲ့ပြစ်တီအတွက်ဒီဟာအခုဆက်လက်မကျွနေတာကိုလောရမယ်ကျွလို့ပြီးတဲ့အတွက်တာဝန်ခံမှုရှိရမယ်နောက်ပြီးတော့ကျွန်တော်တို့ပြည်သူထုရဲ့စန္ဒနဲ့ကန့်ညီအောင်ဒီဟိုဒီမြန်မာပြည်သူစန္ဒနဲ့ကန့်ညီဖို့အတွက်ပေါ့နော်မြန်မာပြည်ရင်းချမ်းသာရဝတ်ပြောဖို့အတွက်ကျွန်တော်တို့စူးစမ်းနေတဲ့တော်လှန်ရေးအောင်မြင်ဖို့အတွက် NGO အစိုးရရဲ့တော်လှန်ရေးအင်အားစုတွေကိုထိထိရောက်ရောက်ဒီ practically ဖြစ်တဲ့ထိရောက်တဲ့အကူအညီလက်တွေ့ကျတဲ့အကူအညီတွေကိုပေးဖို့လိုတယ်ဆိုတာလည်းပြောကြချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အပ္ပရာကြီးပြုတ်ဖက်ဖို့အကျိုးဆုံးကျေးဇူးတင်ပါတယ်